我感到舒畅。是是是。Kesidam padidam tong chang kripa miwa tamay setu. Tabe burindu dengka bopanara dosan doyeta. Kesidam lo siya do padidam tong da do sutu sumya mandamya duti. Kripa miwa sole dwadale tamay setu bibi soja maje tadi. Yada pama boso bebe do doni bunga. Pānāra dhāt sa ngāyī ni miyau ne pṣitā sāndā yathā bhūcvī lā mīdī. Alondiyā dhīne dhāvā vidhagadu. Yau chāndu māgāndhī dhāramā bhāgurā bhāngdu iddhāpā dhīngā bhā. Alau zhāndā lābī lābhāgdhārā. Jānsī mādhāmiyā dhūdhī parī pūrīndu. Pībhya sojā bhājitari hu. Nanda ulangu na dosa nomu ya gombi to pisaka buddha payang emya. Amye dhavara vedana rongwa to dhidana rongye ne nyi. Yeni ya go kudho kongudu go mima vedu vau chuza le shiya ulo dhindra kongdu di. Aya neya dhanga ye namya to ma pongdu ayu di bielu le somu yishiko kudho kumyo mancho. Karo jaya to kongu kudho kasi na tadao. Inya uriya soa duja. Mimi do alo shi a taunda a jansi yam yandu a do. Ma o mena madi mieni a jere me pundi bangu. Iba wa ikanda idadana du ma beli ni miado di nyandu pshim. Ja lwe yau lwe miya ma du lwe na jati pija basi. Ini. Adhanarodhagare 1580, 1569 Luruvoharabhosadhagare 1389, 1589 Kasunazanayani Ini Koye Ngala 2024 अमेरिका ने का कैलिफोर्निया भी ने लाभोनी म्यू यमा चौड़े दुई ने सिंचे बाले सीधे सीधा टुलो बेचे दे दे सका तीनी पहने ये म्यू आये म्यू ने तनी रहना सोची माँ ऐसा दिया रे गु और जाना जाती हो चमक चमक तीनी तनी रहे Amada dana dama dana tealu pelu jara mida du miama udenwe imi ba miam sejare walangdu usai to nyokene to idan mige walangdu to soji ajizuyu ene mida du miama Tu tanda lu cepat. Kalau ni bila miba asyik nyuruh di pilih bunda naga. Ini ya ku bila dah ku do kamu bu bina jani taruh kosong naik. Siapa yang doa mau malu dengan canda di kanda ni bazi untuk dunia dah buat ini. Amati tinggal nyuruh dia. Wibadana amati tinggal. Jika berana biar biar apa yang maksa balik.
အဲ့ဒီဝိပဿနာသမာဓိတရားတွေကိုဟောကြားနာကြားညီညွတ်ချရမှာမို့တရားတော်မြတ်ကိုဟောတော်မူတဲ့ဘုရားရှင်အာယုဘိဗုဒ္ဓနုသတိဟောများကြမယ်လေရှိပြီးဘုရားရှင်အာယုလေးပြုတာကရုဏာသီလလတယံပညာပိသောတဝိယတမောဟဓမ္မံသနရမရလောကကရုံဝန္တိဒုက္ကတဂတိဝိမုဒ္ဒံဣတိနာသစ္စာဝိစေနနိရောဂဟွန်တုပါဏိနောကရုဏာသီလလဟရယံမဟာကရုဏာတော်မြတ်ကြီးဖြင့်လက်လက်ဝိလာဤမြတ်ကြီးလင်စီပင်သောရွှေစိတ်နှလုံးတော်လည်းရှိတော်မူပါပြီထသောပညာပိသောတဝိယတမောဟဓမ္မအရဟတမေပညာတိကသောစီမိယောင်ဖြင့်အဝိဇ္ဇာတိကသောမိမဝပဲပြောက်တော်မူပါပြီထသောအန္တရမရလောကကရုလူနေတကွာသတ္တလောကတခုလူညေဥက္ကယတဲ့ဆုလည်းဖြစ်တော်မူထသောဂတိဝိမုတ်တံဒီဝမနုဿာနေရယနပေတသိစံလယရှိငါတံသောဂတိတော်ပါလေထူးသဖြင့်ကိလတော်မူဝိထသောဗုဒ္ဓံသစ္စာလီတံတရားမှန်ကိုပြတ်သတင်တင်သိမြင်ပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယာမကတရားဟောတရားနာပြကြကုန်သောဘုရားတပည့်တော်တို့သည်နမောကာယဝစီမနောရှိတယ်ယေဇလင်ညွညွတ်လက်ဆောင်မောကာရှီခိုဥညကြပါတော်သည်မြတ်စွာဘုရားဘုရားဣတိနသစ္စာဝိစေနဣတောနှုတ်တံပေါ်တုပြန်၏ပုံမှန်သောဝစီသစ္စာဗနာမသကတုကိုရုပ်ပါနရစေပူဇော်ရသောကုသိုလ်စေရနာသရဆောအတုကြောင့်တပ်ပိပိလူအယယနဗျာဗျာဗျာမမကျင့်ကပြသောလုံးစုံလေးပြေကုန်သောပါဏိတော်ယနေ့ယေကိုတရားလူပိလူကြသောမိသားစုများနဲ့ရောက်ပြီးသူတော်ကောင်းများယက္ခဝေသောယက္ခဝေသမြတ်တုနေသောပြုနေသမြတ်ပြည်နေသူပြည်နေသမြတ်တိုင်သူတိုင်သမြတ်နိုင်ငံသောနိုင်ငံသမြတ်ကဘာသူကဘာသာတို့သည်ဤရောကာသယောဂကာသိကိညာပါစေနေဒုက္ခသဒုက္ခပေါင်းမလည်းကိဝိနေညာပါစေနိဗ္ဗာန်သဘိပေါင်းယံပေါင်းမကိဝိညာပါစေနေသောကာသဆိုရင်ခြင်းပေါင်းမလည်းကိဝိနေညာပါစေသဗ္ဗအန္တရာယောအလုံးစုံသောဘိဗာအာရယံကမန္တေတုသည်ဝိနသတုပိညာဘက်တွင်ယေမတိတကသောကိစ္စဉ်တောင်းနိုင်ကြပါစေ။လောကမင်္ဂလာတိကောင်းရွှေချမ်းသာမင်္ဂလာပေါင်းတို့သည်ဘဝတုယတိကဇန္တိဘရောက်သည့်ကာလ၌အောင်စိတ်ရွှင်လန်း၍ကြံကြံမာမာချမ်းချမ်းသာသာရှိနိုင်ကြပါစေကုန်သတည်း။ကျန်ကြတာတာလေးထိုင်တနာရီတွင်မှာဣတိညင်ညင်လေးနဲ့နာဂတရားနာခန္ဓာညံလေးနှလုံးသွင်းတော်မြတ်စွာဘုရားရှင်ကသမ္မာဒိဋ္ဌိတဲ့သမ္မာဆိုတာကောင်းတဲ့ဒိဋ္ဌိဆိုတာကောင်းစွာမြင်ခြင်းကောင်းစွာမြင်တဲ့သဘောဘယ်လိုကောင်းစွာဘာတွေကိုကောင်းစွာမြင်သလဲလူဒီနဲ့ဒီမြန်မာဒီမသိတော့သစ္စာလေးပါးပေါ့ကောင်းစွာမြင်တယ်ဒုက္ခသစ္စာကိုဒုက္ခသစ္စာတိုင်းထထထွန်းထွန်းကောင်းစွာမြင်တဲ့ဩပိဋ္ဌံသိရမယ်တရားမယ်ကိုသမုဒိယသစ္စာကြတော့ဒါအချင်းမဲ့ပယ်ဆွန့်ရမယ်တရားပါလားဒုက္ခသစ္စာကိုဥပမာထက်တဲ့ပွားများရမယ်တရားမယ်လို့မြင်တဲ့ဏိရောဓသစ္စာဏိရောဓသစ္စာဆိုတာမြင်မောက်ပြုရမယ်တရားပဲသစ္စာလေးပါးအကျင့်စရဏအတိညာဝိဇ္ဇာတို့ဖြင့်သိတယ်
အဲ့ဒါသမာဓိဋ္ဌိအဲ့ဒီသမာဓိဋ္ဌိထဲမှာကမ္မသရသမာဓိဋ္ဌိဒါဘုရားဘာသာမြန်ရှိခံသမာဓိဋ္ဌိကမ္မသရသမာဓိဋ္ဌိဆိုတာကံနဲ့ကြိုးပြီးနားလေကြာကြာနာနားလေတဲ့ကိုယ်တော်အကုသိုလ်နဲ့ကိုယ်တော်ဆိုတာသူစင်တန်ရှင်းတော်စေစေတနာအကုသိုလ်ဆိုတာကမင်းညင်တော်အကုသိုလ်စေတနာအကုသိုလ်မန္တန်မြတ်တို့သည်မင်းညင်မြို့လုံးလေလောဘဒေါသမောဟမာနတွေဆံရံပြီးပြုလို့တဲ့အတွေ့အကြုံကြောင့်ဒီလိုစီမံလည်းပဲအကုသိုလ်တွေဆံရထားတဲ့အတွက်တန်ကြောင့်သုဂ္ဂကန္နဓမ္မောတဲ့မဲ့ညစ်သောအကုသိုလ်လောဘမှုစိတ်7ပါးဒေါသမှုစိတ်2ပါးမောဟမှုစိတ်2ပါးတာအကုသိုလ်7ပါးတို့အကုသိုလ်7ပါးတို့သည်ကောင်းကျိုးပေးစေတတ်သလားဆိုးကျိုးပေးစေတတ်သလားဆိုကြိုးကိုပဲစီတတ်တယ်ဆိုကြိုးကိုဖြစ်စီတတ်သောသူအာဟုသူယောမန္တမြတ်လူဘုရားကဆုတ်ကန်ခိုင်းသလားပယ်ခိုင်းသလားဘုရားမေသူကိုမပယ်တတ်နိုင်သေးသမျှကာလပတ်လုံးသံသရာဝေဥက္ကဋ္ဌမှာတဝဲဝဲတလဲလဲနဲ့မြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်ဒီရရအောင်မေနော်လန္ဒရာနဲ့ကျောင်းမှာစုံညောပြီးတော့မြုပ်လိုက်ပေါ်လိုက်နေကြမယ်အဲဒါသည်ဘာကံရဲ့တတ္တိလည်းမေးအာဟုသောကံမဲညစ်သောကံကံကြီးလေးကိုရှိတယ်မို့လားအမဲကံရဲ့ဖြူကံရဲ့အမဲဖြူရောရှိတဲ့ကံရဲ့အမဲဖြူမရောရှိတဲ့ကံဆိုပြီးတော့ကံကြီးလေးမျိုးရှိအမေကဆိုတာအာဟုသောလို့အာဟုသောကာယကံဒုစရိုက်တိလို့နဲ့အာဟုသောဝစီကံဒုစရိုက်တိအာဟုသောမနောကံဒုစရိုက်တိဒါအာဟုသောသူကိုအမေကမကောင်းတဲ့ကံဒါနသီလသမထဘာဝနာကြတာဖြူကံဖြူစင်တန်ချင်တဲ့စိတ်ကိုကြည်လင်နေပြီလို့သူအမေကအာဟုသောကြံကြတော့မကောင်းကျိုးမကောင်းတဲ့အကြောင်းတွေကိုပြုလုပ်တဲ့အတွက်တာကြောင့်မကောင်းတဲ့အကျိုးပေးခုပြီးမယ်။ဒါကံလန်းသောကိုဆိုတယ်နော်။ဘာလန်းသော။သူစင်မြင့်မြတ်တဲ့သူစင်တန်ရှင်းသောဒါနကဝရှန်သောဒါသဒါနသီလဘာဝနာသမထဘာဝနာကိုဆိုလိုတယ်။အဲ့ဒါရှုကံလို့ခေါ်ထိုအရှုကံကုသိုလ်ကောင်းကဒုက္ခတိဘဝကိုကျူပီးစီတတ်တယ်ဟုတ်လားဉာဏ်ခန္တီဘယ်ကိုကျူပီးစီတတ်တယ်ဒုက္ခတိဘဝတွေကိုကျူပီးစီတတ်တယ်အမေပြုရောရှိတဲ့ကံအဲ့ဒါကဒုက္ခတိဘဝမှာလည်းဖြစ်မယ်ဒုက္ခတိဘဝမှာလည်းဖြစ်တယ်အဲ့လိုအမျိုးအမေပြုရောရှိတဲ့ကံကိုပြုလို့တဲ့ပုဂ္ဂိုလ်ပါလူလောကမှာဘာဘယ်လိုနေရာမှာဖြစ်တဲ့တည်းဆိုချမ်းသာကြွယ်ဝတဲ့အိနီမှာခွေးလေးဖြစ်တဲ့ကလေးနွားကလေးတွေဝကလေးတွေစရှစ်စရာကောင်းတဲ့ဒိဋ္ဌာန်တွေတော့ဖြစ်ရတဲ့တယ်နော်မိတာတချို့တချို့ပုဂ္ဂိုလ်တွေကြတော့ချမ်းသာကြွယ်ဝတဲ့အိမ်မှာလူဖြစ်ရသို့သောစကားမပြီးစကားမပြောတတ်မသွားတတ်မလားနဲ့ရှုတို့ရှက်တဲ့အကုသို့စိတ်မအာယုံမပြုတတ်တဲ့ဇိဇာဏပုဂ္ဂိုလ်တွေတော့ဖြစ်ရတယ်အကျိုးတွေပဲမျက်စိတွေဆွေးလို့ကြည်လို့မကောင်းရှုလို့မကောင်းအဲဒီလိုဘဝတွေမှာဖြစ်ရတတ်တယ်အမဲပြုရောရှက်တဲ့ကံဟုတ်လားဘယ်လိုအမြဲပဲပြုရောရှိတဲ့
ဆိုတော့အော်ရှင်ပြုဝဲတစ်ခုလုံးဖို့တို့အေးဝတ်ဒီအဲ့နဲ့မှာရှင်ပြုမဲ့ဒီဝတ်တပ်ပြီးတော့ဝတ်သားနဲ့ကျွေးမယ်နော်အဲ့တော့ဝတ်ဒီငွေပြီးတော့ကိုယ်တက်ခိုင်းတယ်ကိုယ်တိုင်မတက်ရင်တော့အသက်ခိုင်းနွားရီအသက်ခိုင်းတယ်အဲ့ဒါလို့သတိစံတွေကိုတက်ခိုင်းပြီးတော့မှကုသိုလ်တွေလုပ်တယ်လက်ခိုင်းတာကအကုသိုလ်အမဲဟုတ်လားလူဒါတန်တာကတော့ရှုဒါကံကတော့ကုသိုလ်ကိုလူဒါတန်တန်တာကဘာလဲကုသိုလ်တခါတည်းရင်ဘုန်းကြီးတို့နေဒီကိုသွားရင်ခဏခဏစုံရကိုယ့်ရဲ့အတိမေဆွေတွေမိသားစုအတိုင်းဝိုင်းတွေစီနေဒီသွားပြီဆိုဩဘုန်းကြီးရောက်လာဘုရားရောက်လာပြီဆိုပြီးတော့သူတို့ကအိမ်မှာဝိဒါရကျက်တွေကိုတတ်ဆောက်ကတ်ပြီးရင်တော့တတ်တာကိုပြင်လိုက်မယ်ကြားလိုက်မယ်ဆိုရင်တော့မဆက်တော့ယတနာရရှိရကျက်ကိုရှိရချစ်ဖို့လိုက်တတ်အဲ့ဒီအလားကိုမဆားတတ်မဆားဘူးရန်တော့မြင်သာကြားသာပြီးတော့အောက်ကနောက်အောက်ကနေပြီးကျက်အော်သာကြားနေကြားရင်လည်းသူအလားကိုမဆားနော်ရှင်သာကြယုံမသာတရားဓာတာဒီမစားပန်းတကူသားဆိုရင်တော့ဈေးထဲမှာသွားဝင်နေရှင်းပြကတ်တဲ့စားတယ်ဒါအသားလေးကလည်းမစားတဲ့နေရာမှာလေလူသားကမစားလူခွေမြင်းစင်တက်ကြလည်းရှင်သေးဝောင်းဝေးဆိုပြီးတော့မစားတဲ့အသားတွေရှိရှင်သေးသားလည်းမစားမွေသားလည်းမစားညာလူသားလည်းမစားခွေးသားတွေကိုလည်းမစားရဘူးဇက်လူသားတွေဖြစ်ညီဆက်တဲ့အတွက်တည်းနော်အဲကြောင့်ဓာရီကဘောဓုတစကားပြောပြအဲ့တော့ဘုန်းကြီးတို့ဒီလိုကံနဲ့ကျူပီးကိုသိဖို့ပဲအမဲရောရှိတဲ့ကံသည်ဒီလိုတပ်ဖြတ်ပြီးကျွေးမွေးလူတန်းတဲ့အတွက်တည်းကြောင့်တန်တလာကျင်လည်ရလို့ရှိရင်တဲ့ဒီပုဂ္ဂိုလ်ဒုက္ကံကြောင့်လူလောကထဲမှာချမ်းသာကြွယ်ဝတဲ့အတိုင်းဝိုင်းမှာလည်းတိရစ္ဆာန်စသည်အားဖြစ်ရတဲ့တည်းဓမ္မမို့ရင်ချမ်းသာကြွယ်ဝတဲ့အိမ်မှာသာသမီဖြစ်ရတဲ့တည်းဖြစ်တဲ့ကမ္ဘာစကားမပြီးသွားမငြိဘူးမျက်စိကတောင်တလုံးမြောက်တလုံးသွားဒီဟာကျူတူချက်တဲ့စကားမပြောတတ်မသွားတတ်မလာတတ်ချမ်းသာပါရဲ့အဲ့ဒါဒီဘာကံရဲ့တတိတဲ့အမေရောရှိတဲ့ကံဒါလေးတွေကိုနားတဲ့နားလဲထားရနော်နားလဲထားရမယ်မိတော်မှာအမေပြုမရောရှိတဲ့ကံတဲ့ဒီနေ့ရောမြေအခုလေးပြုကိုယ်တော်ပြုလို့တိုင်းမှာအခုလိုသစ္စာတရားတွေနားလဲထားဒီခန္ဓာကိုယ်ကြီးကိုဒုက္ခသစ္စာပဲလို့အကျင့်ဖြင့်နားလည်သဘောပေါက်တာတဲ့ကိုယ်တော်ပြုလို့တဲ့အချင်းဘဘဝကိုတောင်းတပြီးတော့မပြုလို့တော့ဘဝကိုမတောင်းတာတော့ဒါနပဲလူလူသီလပဲစောင့်သိဆောင်နေတရားတွေပဲအာထုကိုယ်တော်ပြီလို့တည်းပြီလို့တည်းမှာဘုံဘဝကိုမတောင်းတော့ဘာပြီလို့လဲဆိုတော့ဘုံဘဝမှန်သမျှတို့ဒီဇာတိကစရတယ်မို့လားဇာတိကစယုံနံရမြာလာအပြစ်တွေဆိုတဲ့အတွေ့အကြုံကြောင့်ပရိသဏီဇာတိရတဲ့ပုဂ္ဂိုလ်ဒီဇာတိနောက်ပဲမှာဘာဒီလောင်းမယ်တဲ့ဇရာတို့ပြီးတော့ဗျာဒီတို့ပြီးတော့မသိနဲ့ဒီနဲ့သိချင်းပစ္စည်းရတဲ့မရဏတို့ရင်ဆိုင်ရမှာအဲဒါလိုမိမိရဲ့ပစ္စုပန်ခန္ဓာဒုက္ခကိုရှားတဲ့ပုဂ္ဂိုလ်ဒီကိုယ်တော်တွေပြုလို့တဲ့ပြုလို့တဲ့မှာနောင်တန်တရာဘဝခန္ဓာကိုယ်ကြီးကိုမတောင်းတတော့ဘူးဘာဖြစ်လို့သိလို့ဘာဖြစ်လို့သိရင်ဘဝကိုမလိုချင်တော့ဟုတ်လားမသိရင်တော့လူချင်းမှာပဲမသိရင်ဘဝကိုတောင်းတမှာပဲ
မောဘဝကိုတောင်းတနေတဲ့ပုဂ္ဂိုလ်သည်ခန္ဓာဒုက္ခသစ္စာကိုမသိလို့တောင်းတာ။ဘုရင်တို့တရားဓမ္မနဲ့ငယ်ငယ်ရွယ်တို့အကြည့်။အာဒုက္ခပြေသွားပြီဆိုလို့ရှိရင်ငယ်ချင်းပေါင်းစည်းနေနဲ့ဆုရီတောင်းကြတယ်ပေါ့လား။ဒီကိုယ်တော်ကောင်းမှုတော့ပြေလျာဝါးထဲမှာတို့တကယ်ချင်းဒီကွာဒီဒုက္ခဖြစ်ရပါလို့ဤယုတ်ပြေပြေနတ်ပြေပြေဒုလဖြစ်ရပါလို့ဤတောင်းတာအဲ့ဒါနေသိမှုနဲ့တောင်းသလားမသိမှုမသိမှုနဲ့တောင်းသလားအဲမသိမှုဖြင့်အဝိဇ္ဇာနှောင်းမှုကအဝိဇ္ဇာပစ္စယပုံညာပိသင်္ခါရအဝိဇ္ဇာပစ္စယပုံညာပိသင်္ခါရကာယသင်္ခါရဝစီသင်္ခါရစိတ္တသင်္ခါရသင်္ခါရသုံးမျိုးပြကာယသင်္ခါရဆိုတာတယောက်အာယကံယောက်ဆိုတောင်းတယ်ဝစီသင်္ခါရဆိုရင်စိတ်ဖြင့်နှုတ်ဖြင့်တောင်းတာစိတ်ဓာတ်သင်္ခါရစိတ်ဖြင့်တောင်းတာပြုလုပ်တယ်ဟုတ်လားကာယကံဝစီကံမနောကံဖြင့်ပြုလုပ်တာကိုသင်္ခါရလို့ခေါ်တယ်သင်္ခါရလို့ခေါ်တယ်သို့ကိုကာယသင်္ခါရရင်ပြီးတော့ဝစီသင်္ခါရရင်ပြီးတော့စိတ်ဓာတ်သင်္ခါရသင်္ခါရအဲ့တော့အဝိဇ္ဇာပစ္စယသင်္ခါရလို့ဆိုလိုက်တဲ့ဘောဘုံဘဝကိုအာယုလူတန်းနဲ့တွေ့တာကြောင့်သုတေသိကြခဲ့သည့်ရှိသောသင်္ခါရပစ္စယပါတဲ့ဝိညာဉ်ပရိသန္ဓေဝိညာဉ်မဖြစ်ရဘူးလားလောဘကာမဘဝပစ္စယဒိဋ္ဌာသတိဒိဋ္ဌာဖြစ်ရမယ်လွန်ခဲ့တဲ့လောဘကနာဒိဋ္ဌာတခါတောင်းပြီးတဲ့ဓမ္မမွေလူဇာတိဖြစ်မယ်နေဇာတိဖြစ်မယ်လောဘကံကြောင့်ကုသိုလ်တွေတော့လုပ်တယ်ပေါ့နော်ကုသိုလ်တွေပြုလုပ်ပါလေတဲ့သာသနာမှာကုသိုလ်ကောင်းမှုတွေလူကြတာနာအကြောင်းတွေလူကြတာသင်္ကန်းတွေဆောင်းသင်္ကန်းအကြောင်းတွေပြည်စီတွေပါပဲလူတညာပါရပါရလူကြတန်းကြသို့တော့လူတယ်တော့သိကောင်းပါနဲ့တဲ့ကုသိုလ်ဖြစ်တာကိုသို့တော့ဘာကိုတောင်းတာဘုံဘဝကိုတောင်းတတာကမကောင်းဘူးဟုတ်လားကိုယ်တော်မန္တမြတ်ကြီးကတော့ဘောင်းနေတို့တော့ဘာကိုမဘူးဘုံဘဝကိုတောင်းတမိလို့ရှိရင်မစွန်းတော့ဒုတိယဘာလဲဤကဲ့သို့ဟိုရဘာလို့ဤကဲ့သို့နာရဘာလို့တာခွဲ့မရခွဲ့လင်းခွဲ့ဤတည်ခြင်းသို့နဲ့တရားဘာလို့ဤလို့အဲ့ဒါစုတောင်းတာပဲ။ပုစုကိုတောင်းတာ၊နာစုကိုတောင်းတာ၊တေစုကိုတောင်းတယ်။ဟုတ်လား။ဘုံဘဝကိုတောင်းတာဒကာရမဏိနားလည်ပြီနော်။ဘုံဘဝကိုတောင်းတာခြင်းသည်ဘာစုကိုတောင်းတာ။ပုစုနာစုတေစု။နောက်ပါလေမှာဒီလိုဟောရပါလို့နာရပါတေရပါလို့ဤသောက်ပါမရခွင့်ကြီးပုပ္ပိမိတေခြင်းသို့နဲ့တေရပါလို့ဆိုတာအတူတူပဲ။အတူတူပဲ။ဘဝမှန်တယ်များဒီကောဒီတိုင်းပဲကိုဟုတ်လားအဲ့ဒီတော့သစ္စာတရားတွေသိရှိတဲ့ပုဂ္ဂိုလ်တွေကြပါတော့ခန္ဓာဒုက္ခကိုကွက်ကွင်းကွက်မြင်လေတော့ဒီနေတရားဓမ္မနာလျာတရားအထုခန္ဓာကချမ်းချမ်းသာသာမြလာစည်ရဲရဲမြလာမစည်ရဲဘူးလားဝတ်ဣဇတိယတခါနာထောက်ကိုပြေးခြင်းပါထပြေးခြင်းလောက်ဒီအဲဒါလောက်ကိုစင်းရဲမြေတွေဘောဘောဘောထွက်အောင်ဒီစင်းရဲတယ်ဟုတ်လားဘာကြောင့်လဲခန္ဓာရဲ့အဖြစ်တည်ဘယ်သူကပြနေတာလူတူတယောက်ကဤကဲ့သို့နာအောင်ကြောက်ကြက်အောင်ယောဂဝေဒနာဖြစ်အောင်ဖောက်ပြအောင်လာနစ်စတာမဟုတ်ဘူးနော်မိမိတို့ကံရဲ့လွန်လင်ပြီးတော့အတိတ်ဘဝတုန်းကပြုလုပ်လာခဲ့တဲ့ကံသတ္တိသည်အိုစီတတ်တဲ့ဘုံဘဝကိုတောင်းတတဲ့ဒိဋ္ဌာကြောင့်အိုစီတတ်တဲ့ကံဖြစ်နေတဲ့နာစီတတ်တဲ့ကံဖြစ်နေတဲ့သိစီတတ်တဲ့ကံသာကောမယကောညီကောမကွေကွင်းညာမဲ့ကံဖြစ်တယ်ထုတ်ကံတတိယဆွမ်းအားတို့ကဘေးလို့လွတ်ပါမှာအချိန်တိုင်းစီတိုင်းမိကံကအကျိုးပေးတော့မှာပဲထပြေးလို့မရဘူးနော်အကျိုးပေးတော့အဲ့ဒီတော့ယောဂီတို့ရဲ့စိတ်ထဲမှာဩကံကဘုသူကံကလည်းဒီလိုအကျိုးပေးမကောင်းတာလည်းအကျိုးပေးတယ်
အကုသိုလ်ကံတွေကလည်းဒီလိုအကျိုးပေးတဲ့ကုသိုလ်ကံကလည်းကာမောဒရာကုသိုလ်ကံကတော့ဘုံဘဝနဲ့အကျိုးပေးမယ်ဘာပဲကျုပ်ပြီးပြီဘဝရပြီဆိုရင်ကောင်းကုန်မကောင်းတာအမျိုးကတော့လူချမ်းသာလိုလိုနဲ့ချမ်းသာတာလိုဖြစ်မှာပေါ့ဒီလိုလိုကြီးလူချမ်းသာကြီးပဲအချမ်းသာတဲ့ပစ္စည်းဥစ္စာကုန်နေတာတည်မကြနဲ့သူတို့ရဲ့စိတ်ထင်ထဲမှာကံကနာတော့ကြီးဖြစ်နေရပစ္စည်းရောက်ကူရတယ်ဟုတ်လားလောကလည်းမှာတော့ကတဲ့ဖြစ်ရတယ်အမြဲတမ်းပူလောင်နေရတဲ့ခန္ဓာကိုယ်ကြောင်းရင်ခံပြီးတော့ပစ္စည်းဥစ္စာတွေကြောင်းရင်ခံပြီးတော့ပူပင်ရပူလောင်ရတခါကြီးတယောက်မန္တလေးမှာမန္တလေးကြပဲနှစ်ပေါင်း30ကျော်လောက်အိမ်အနာကအိမ်တိန်ကမီးလောင်မှာသူ့အိမ်မှာတခါနဲ့ပါသွားတယ်ပါသွားတော့သူရှမ်းလာတယ်သူကအိမ်ကတော့နောက်လိုက်ဆောင်ရှိသေးတယ်အဲ့တော့အဲ့ဒီအင်းကြီးကလည်းကြီးကလည်းကြီးတယ်တံပိုးကလည်းအလွန်များမိလောင်လို့ပိုးလို့ပါသွားတာပစ္စည်းတွေရောဒင်းပစ္စည်းတွေရောအကြောင်းကိုရောက်လာတယ်ဘုံဗျာတိမ်ပင်မရတဲ့ဗျာပင်မနဲ့ပင်မနဲ့မိတွေဝဲလို့ဓမ္မကြီးကလည်းတချို့ချို့နဲ့ငိုလို့ပြီးတော့အိမ်ကိုမိလောင်တော့ဘာမှမရနိုင်ဘူးဗျာ။ဘုရင်ကပြောပြတယ်ဒီကကြီးတို့ဒီမကြီးတို့လောကမှာဒီခန္ဓာကံအတ္တမံမိလောင်တာကဒီမိလောင်တာကတခဏအဲ့ဒီအပြင်မိတဲ့အတွင်းမိလောင်တာကိုကြောက်စရာကောင်းတယ်။ဒါမြတ်စွာဘုရားကကဗာမိတဲ့ပူတဲ့ဣဒံပေမိတွေနဲ့ညံတဲ့ဝိပံကဗာမိတဲ့ပူတဲ့ဣဒံပေမိတို့တွေနဲ့ညံတဲ့ဝိပံကိရိသာမိထင်ကြီးဝေလျံဘဝတိုင်းမဆိုင်လောင်နေပြန်ဗာမိကလောင်နေတယ်ကိရိသာမိကလောင်နေတာကိရိသာမိကလောင်နေလို့ရှိရင်ဒီကဗာမိနောက်ကဗာဆက်ခံရမယ်ဟုတ်လားပြောစရာလားကြောက်စရာကိလေသာမိကကြောက်စရာကောင်းတယ်ကဗာမိချက်တောင်မှကြောက်စရာကောင်းဘူးကဗာမိလောင်ရင်ဒီကဗာမိလောင်ရင်နောက်ကဗာမှာရွှေ့နေလို့ရတယ်နော်ဒီကိလေသာမိကတော့ရွှေ့လို့မရဘူးတသံတရာလုံးတွေအမြဲတမ်းလောင်နေလိမ့်နားလည်ပြီနော်ပြီးတော့လို့ပစ္စည်းကဂုဏဏဆိုတာကကံပေးတလောက်တာစားရမယ်နေရမယ်လို့ကံကုန်တဲ့နေ့မှာပြန်မဆုံးဘူးတဘောတကယူလိုမိုက်သူကံကုန်သွားတာပါအတိတ်ကပြုလုပ်တာနဲ့ကံတရားလူတောင်ဒေဘုတေဘုစားဖို့တော့ပြည့်ပြည့်စုံစုံဖြစ်ဖြစ်ခဲ့သို့တော့ထိုကံတရားတို့ဒီမမြဲဘူးလေဟုတ်လားတတ္တဝိကမ္မန္တတေဝိပ္ပဇ္ဇတိတတ္တဝါတုကံတရားကအကျိုးပေးတယ်မဟုတ်လားဘာကံနဲ့ဘာကံနဲ့ကုသိုလ်ကံအကုသိုလ်ကံအကုသိုလ်ကံဒီစီမံဖန်တီးလိုက်ပြီလို့ဆိုရင်တခါတည်းအင်းကြီးပြူလဲဟုတ်လားရေအောက်ကိုနှိမ့်ညွတ်သွားတာရှိနော်ငလေးတွေလှုပ်ပြီးတော့ပြိုကျသွားတာတက်ကြီးတွေပြိုကျသွားတာဟိုဘုရင်တို့ဂျပန်တို့ကတိုင်ဝမ်ငလေးတို့ကဆိုအိမ်တွေစောင်းသွားတယ်ဒီပစ္စည်းတွေလန်တရတောင်းလီပစ္စည်းတွေပြိုကျငလေးရဲ့ဌာန်ကျတယ်ကဲအိမ်မရှိနေဘလောက်သောကဖြစ်မလဲဟုတ်လားဒါဆိုလူတိုင်းကြည်လို့ဖြစ်သွားသလားလို့ဆိုတော့လူတိုင်းတော့မဖြစ်သူ့အကွက်ကိုသူ့နေရာကိုကံစီမံတဲ့အကွက်ကိုပဲရွေးပြီးတော့သူကပျက်စီးသွားချက်
ပျက်စီးသွားတယ်ဟုတ်လားအလုံးပျက်စီးသွားတာမဟုတ်ဘူးနော်အကုသို့ကံဝင်လာတဲ့ပုဂ္ဂိုလ်တို့သည်တို့အကုသို့ကံရသည့်ကြောင့်အကျိုးပေးခံရအင်းဒီတို့ကြောက်ချာမြေကြောင့်ကြောက်ချာကာလီစီဝင်သွားချာလမ်းသွားရင်းနဲ့အဲ့ဒါသည်ဘာကံကအကျိုးပေးလိုက်တာအကုသို့ကံလေပြီးသောအတိတ်ဘဝဒီကမကောင်းမှုအကုသိုလ်တွေကိုတို့ကြိုးစားလာခဲ့တယ်မဟုတ်လားသို့အကုသိုလ်ကံတရားတွေရှင်နာရေးစီအကျိုးပေးရတာပဲအကျိုးပေးခံရရနော်ကဲကာလီအများကြီးဖြတ်ကျော်ပြီလာတယ်ငါလည်းလှုပ်တော့အဲ့ဒီနာကြတော့ဒိုင်းတို့လမ်းကြီးကပိုင်းကြလမ်းကြီးပိုင်းပြီးတော့ရှိကကားတွေကလွတ်လပ်သွားလို့ရတယ်နောက်ကကားတွေလည်းလွတ်လပ်ရှိတယ်သူ့ကားကြတော့တခါတည်းလမ်းပိုက်တဲ့အောက်တက်ဝင်သွားလူလဲသေးတယ်ကားလဲမြေမျိုးခံရလိုက်အကုသို့ကံအဲ့ဒီချိန်မှာအကျိုးပေးလိုက်တာကိုဟုတ်လားသူရှိကလူလဲဗမအန္တရာယ်မဖြစ်ဘူးသူနောက်ကလည်းအန္တရာယ်မဖြစ်ဘူးသူဘေးကသွားတဲ့ပုဂ္ဂိုလ်လေးအန္တရာယ်မြေပဲဘူးသူကသူသွားမဲ့လမ်းမှာပင်ပြတ်ထွက်သွားချာမာကယတတိတော့ကဲအော်ဖြစ်ပါဖြစ်ရလေအယူမပေးငါမှာအယူပေးတယ်နော်လို့လောကဖြစ်ရင်လည်းဖြစ်ခဲ့မှာပေါ့ကိုကအတိတ်ဘဝကြီးကမကောင်းတဲ့အကြောင်းတွေကြိုးစားလာခဲ့တာကိုဒါကိုနားလည်ရဘူးဟုတ်လားအကျိုးတခုဖြစ်ပြီလို့ဆိုရင်အကြောင်းရှိခဲ့လို့တော့ဟာရှိလို့မကောင်းတဲ့အကြောင်းမကောင်းတဲ့အကျိုးကောင်းတဲ့ကောင်းတဲ့အကျိုးနားလည်ပြီနော်ဘယ်သူပြုတဲ့ခံရတဲ့မိပြုတဲ့ခံရတဲ့ထိုကံတရားတို့ဒီပုဂ္ဂိုလ်ကိုပဲလေအချိန်တိုင်းစိတ်တိုင်းအချိန်တိုင်းစိတ်တိုင်းမှာဘာဖြစ်အကျိုးပေးခံရမှာပေါ့အကျိုးပေးသို့သောဘုံတို့ဒလာတို့ကပြောခဲ့သည်အကျိုးပေးရန်အတွက်အချိန်နာရီကသမထားပြီဟောကိုဘုန်းကြီးတို့သူကြပါစို့အကျိုးပေးဖို့ရှင်းနာရီတိတိမှအကျိုးပေးမယ်စောင့်နေတယ်အကျိုးပေးဖို့အတွက်တပ်ဖြတ်ဖို့နဲ့ရှင်းမှရှင်းနာရီတိတိမှအသက်ခံရမယ်လို့အတိတ်တရားကညွှန်ထားတယ်တပည့်ကုတရားဒီနတရားဒီကျင့်တရားအားထုတ်တို့ကောင်းမှုဒီပြုလုပ်ဉာဏ်ပဲတော့အတူအကျိုးပေးကမရတော့တိုင်းနဲ့အကျိုးပေးမယ်အာဟုတုကံဒီအဟောတိကဖြစ်သွားချက်အဟောတိကဖြစ်သွားချက်သဘောပေါက်ရလားဒီစနစ်တကျလေးဒီကံနဲ့အကျိုးပေးကိုနားလေသဘောပေါက်မလို့လဲနော်ถ้าสุยิงอเมปิมยอชิดะกันอีกุตุก้องติทุกข์ออกมาจั่วเลยยาบะบวชกูมีหากูตันตระกูวีโลมีนาจีขันธากูอีกูวีโลတွေ့ทาได้อาวีแลมีกูวีนาวีติบิกาโจติกูวีเนยิสั่งติจายาบิบินาเวเนยาบีบีเตบีเตยันเนละตุยิสัญญาอุเมไอ้ตะโลตะบอหมอกดาเนปกปุติขันธทุกข์กูฉิฉิงเลนกุกุกะมีแต่ด้วยตาจองกุตุปิโลไตปิโลไตมาบากูมาจองดาเนาะปิโลมาจองดาเนาะปิโลมาจองดาเนาะหุล่ะไม่ติยินเนาะไม่ติยินจองดามาไม่ติတော့โลจินเนโลจินတော့ဆွဲလန်းတဲ့ဆွဲလန်းတာပြုလို့တော့ရရှိနေတော့ဥနာသည်ဖြတ်တယ်တိတော့မလို့ခြင်းဟောတိတော့မလို့ခြင်းမလို့ခြင်းမဆွဲလန်းမလို့ခြင်းရင်မဆွဲလန်းမဆွဲလန်းမပြုလို့မရတော့ငြိမ်းခန္ဓာသိမယ်တဲ့နားလည်ရလားညာကြောင့်သစ္စာတရားဤတိသောပုဂ္ဂိုလ်သစ္စာတရားဤသဘောပေါက်နားလည်တဲ့ပုဂ္ဂိုလ်ဘယ်ကုသိုလ်ပဲပြုဤကုသိုလ်ကောင်းမှုဤဒုက္ခအောင်မှာကျွတ်လို့ရပါလိမ့်ဗျာ
อีขันธ์ก็ไม่รู้จริงต้องญาณเป็นปุถุชนรู้บาอีเปียใช่ป่ะอโลภะญาณฉันน่ะกูอโลภะอโทสะอโมหะဆိုတဲ့တိပရိသန်นี่เป็นคนญาณရှိတဲ့ပုဂ္ဂိုလ်ကုသိုလ်ပြုလို့တဲ့ပြုလို့နေမှာဘဝကမလို့ကျင်သောစိတ်ဖြင့်ကုသိုလ်ပြုလို့တဲ့အတွက်တရားထိုရှိမှဖြစ်ခဲ့တဲ့ကုသိုလ်စေတသိက်ကုသိုလ်စေတနာဆောင်းအပ်သည်ဘယ်ဘုံဘယ်ဘဝကမှမညွန့်တဲ့အတွက်တရားဘာနာရက်ဘာဖြစ်ပါကလေးပြီးသွားလို့ဟုတ်လားပရိစ္ဆေသမုပ္ပါဒ်နဲ့ပြောလို့ရှိအဝိဇ္ဇာဏိရောဓသင်္ခါရဏိရောဓဤခန္ဓာငါးပါးကိုဒုက္ခသစ္စာလို့ပိုင်းခြားသိလိုက်တဲ့အရှိအဝိဇ္ဇာမရှိဝိဇ္ဇာဖြစ်ပါဟုတ်လားအဝိဇ္ဇာယတေဝအတိသာဝိဒါကညိရောဓသင်္ခါရဏိရောဓောဒီအဝိဇ္ဇာချုပ်ငြိမ်းယုတ်သင်ခဲ့သည်ရှိတော့သင်္ခါရနဲ့ချုပ်ငြိမ်းယုတ်သင်တယ်ဘဝနဲ့မဟုတ်ကာယကံနဲ့မပြည့်လို့ဝစီကံနဲ့မပြည့်လို့မနောကံနဲ့မပြည့်လို့တော့ဘာပြည့်လို့လဲအကြောင်းသိသွားပြီဘဝအနန္တရောနားလည်သွားပြီဟုတ်လားဒါဆိုရင်ထုတ်ပုဂ္ဂိုလ်သည်သစ္စာတရားတွေသိပြီးတော့ကုသိုလ်တွေပြုလုပ်တဲ့အတွက်တာကြောင့်သူ့မှာဘဝမပါဘူးမေကသစ္စာတွေပြုလုပ်တယ်မေကဘာဝနာတရားတို့ဖြင့်ပြုလုပ်သည်ရှိတော့ထိုမေကသစ္စာရဲ့အကျိုးရလဒ်ကနိရောဓသစ္စာဟုတ်လားမေကသစ္စာရဲ့အကျိုးရလဒ်ကဘာလဲနိရောဓသစ္စာဘဝဝကိုတောင်းတပြီးပြုလုပ်တာကသမုဒ္ဒယသစ္စာသောသမုဒ္ဒယသစ္စာရဲ့အကျိုးရလကဒုက္ခသစ္စာအမုဒ္ဒယသစ္စာကြောင့်ဒုက္ခရောက်တယ်ဒုက္ခဖြစ်နေကြရတယ်ဘဝခန္ဓာရနေကြသဘောပေါက်ရလားဒါဆိုရင်မိမိရဲ့စိတ်ထဲမှာသစ္စာတရားတွေသိရှိနားလည်တဲ့ပုဂ္ဂိုလ်တို့သည်ဒီကံကြီးလေးမှတည်းလူမျိုးတည်းမှာအမဲလူမရောရှိတဲ့ကံထိုကံရဲ့အကျိုးကနိဗ္ဗာန်ဖြစ်တော့တယ်။ကံအကျိုးပေးပါဘာပဲကြံတော့လဲ။ဘုံဘဝကိုလူချင်းတတ်မဲ့မို့မရှိတော့ဘူး။ဘဝဖြစ်စီတဲ့ကံတရားတွေမလုတ်ဖြစ်တော့ဘဝရရစီတဲ့ကံအလုပ်တွေမလုတ်တော့ဘဝဆက်စုပ်တယ်ရောချတယ်ကြောက်ရွံ့တယ်အကိုကြီးအကိုတရားနာနေတဲ့အရှိခန္ဓာကိုယ်တို့ရတဲ့ဘောခန္ဓာကိုယ်ကြီးသည်ဆញ្ញတသလားစိတ်ရင်းရဲ့တော့ဒီတော့ကိုဒုက္ခကိုမြင်ထားရမယ်နော်အဝမြင်ရမယ်မြင်ရမယ်အကိုကြီးတို့ခန္ဓာကိုယ်ကြီးတော်တော်လေးထိုင်တာကိုမိနစ်40ရှိသွားပြီခန္ဓာကိုယ်မပင်မဘူးလားမလီတို့ကြီးပါလားအင်းအင်းနဲ့ပြီးရှင်နေတာဟုတ်လားမနေတဲ့ကိုဗရိတ်ခိုက်နေရတာဒီရှင်းတခါတည်းအရှိလိုက်ဘွေဒနာလေးပေါ်လိုက်အပဟံခဏံထွက်ပြေးဖြစ်တာလို့တာအောင်ဤနေရတာထွက်ပြေးလို့လည်းအရှိမကောင်းတော်တော်ကြတသက်လုံးအတွက်ရာဇဝင်ရိုက်ပါဟုတ်လားဘုရားပြေလို့ဖြစ်ပါသို့လို့မန္တေကိုထိုးစားနေရတာဘာကြောင့်လဲမကောင်းတာပြောတယ်ခန္ဓာကဘာကိုပြောတယ်မကောင်းဘူးမကောင်းဘူးဘယ်ချင်းချင်းကြီးကောင်းမကောင်းတာကိုမကောင်းမှသိအဲ့ဒါသစ္စာလို့ခေါ်သစ္စာနားလည်တော့အဲ့ဒါတရားပဲတရားဓမ္မကြီးဩစီးလိုက်တာစီးနေဘူးချစ်စစ်စီးခေါင်းကိုခါတော့တခါနဲ့ခေါင်းကိုခါတာဘုံဘယ်မှမများလေးရှင်းစီးပြီဘုရားကပြောပါဗျာဟုတ်လားမကောက်ကလည်းမကိုက်ဝိနာလည်းပြေထာဘာသာရကြည်နေအရှင်စီပြီကဲရောရောအရှင်စီပြီဒီတော့ပေါ့တော်သေးတာပေါ့ဒါကတော့ဘယ်တော့စစ္စရာနိုင်ငံရောက်စစ္စရာနိုင်ငံရောက်တော့ဒီမိုင်းတယောက်ကဆန်အစ်တဲ့သူဆန်လူတဲ့ဆွမ်းဆန်ဆွမ်းဆန်လူတော့ဘုမကြီးခဏလက်ခံပါဗျာတဲ့ဟုတ်ပြီဟုတ်ပြီဟုတ်ပြီကြိုက်ကြိုက်တာဒီတမေပုံညာနိဗ္ဗာန်တံပစ္စည်းဟောတူပါဗျာအဲ့ဒါတော့ဆိုတာအမလီတော်သေးရဲ့
กูท่านละลีลากูลีลาลูต่อตีเยเปียชิเสบีรออีกูตัวก้าวมือดีเลยชิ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 ได้ยุคขันเลยจะบีรอตีฮะจีโอ้ว่าอูรีเลยยี่เลยยาลาบอกเนี่ยอ๋อถ้าว่าเยบาเปลือกพ่ออะไรตีเด่นเนาะตัวดูลิสูบุลอะไรตีเด่นลูกบอกเออพ่อบอกว่าลูกถ้าว่าอยู่ละอะไรเนี่ยเป็นมันนะเรื่องมีนี่เด็กเอรันเราสูบสิบีมาเด็กแค่ชาพี่รามาอันยานายิสิจาอุตโตทีเด็กยังยิสิจาคนอื่นตัวทุกีกันมีมากยิสิจาชาไม่ชุดอมพี่รอตียาจีคุณทวีตที่ยาเนี่ยเอเรมาคนเดลอร์มาเดลน่าจำจำดีเลยพงศ์ยี่สุดลำเบร้าจ้าลงลงล้อเสียสิ่งมีชีวิตลุยอเลยเบมันเลนียะฮะอเมริกันในกามาเอาล่ะตัวไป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 เอาล่ะอันน่าบอกว่าชีวิตนิสตัวเอาล่ะฮะสิ่งกูบีลูกูดูดีสิตาปะอะไรสิเด็กที่ยันมามาทำโมเลโบเข้ามาโมโนมาโปนิมาสุรุยากะขันธานิทุกข์เข้าล่ะทุกข์ของน้าเลยไหมล่ะเป็นลูกน้าเลยน้ารู้ล่ะเนี่ยนะคือไงมาดูพามันดีละเอลูกเกี่ยวกูเลยเนาะเออแต่การงานโอ้ดูเดียวไปไลน์นั้นดูข้าดูข้าออนนี่แต่อินยูนี่เด้อินยูนี่ยืดได้ยืดได้ยี่ห้อมูลนั้นดูข้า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 อินยูเด้ไอ้เราหน้ากันยอดดอกว่าจริงจังมาดูว่าสายจะชาลุไม่ยังผีดูข้าสายจะต่อชาลุยังดูข้าที่กูรู้อีกมูลนั้นดูข้าไปออนนี่เด้อนาคตโอ้เสียดีชีวิตก็มุ่งแต่ดูข้าวอ่อนนี่แหละชีวิตดูข้าวดีอยู่ดูว่าสาธยาต้องจะชาลุยังดีอยู่ดูข้าวเหรอชาลุมาดูข้าวชีวิตมันนี่จะเลยส่งนิสัยอะไรดูข้าวพี่ไม่ดูข้าวดีจริงดีจริงเออเปล่าดูข้าวจะดีอ่ะมาเปล่าไม่มีดูข้าวเออเปล่าก็มาเลยที่มาเลยวางลำบุญชาละเดี๋ยวชีเลยอันนี้เรื่องนี้พูดยังไม่ตั้งนานแล้วล่ะเราอยู่ดีจีก็ไอ้ที่คุยกูทำไปแล้วกูนี่มาเช่นนั้นกูนี่มาเช่นแล้วพอได้บอกกูนี่มาเช่นอยู่แล้วแล้วล่ะคุยอะไรยืนนี่ได้เลยลูกผมลูกแกสืบยาวไม่ดูกับดีจีกูคุยมาต่อไปไม่เอาที่กูก็เป็นจีไอ้ที่อามาตอบพี่เราเป็นจีกว่าไม่ดูกับตียาลีเมให้เราไปดูมองเลยถ้าทุกคนลีดเรานี่ก็ได้อภิเอาต่อไม่ยอมดีดูเข้าเนี่ยตีละเยาว์กับเยาว์กับทุกคนตียาเราไหมทุกคนตียาเราไหมให้เราคุยกันเลยให้เราทุกท่านเราพูดลงดูเราตัวติดแบบเช่นไปเอาอะไรยาวยาวตะขาดไม่ได้ครับคุยกันใช้ช่วยช่วยพี่ละตัวมีน้ำมันคนละกันยาวกุลียาวกุลีกันเลยน้ำพี่มีน้ำมันเราเป็นเด็กพี่เลยนะครับเป็นเด็กพี่เราพอยาวเรามาโอ้ดูข้าสุดาดาวูพาวันดูข้าสุดามีน้ำมันคุยกันดาวดูข้าก่อนเอาล่ะมีน้ำมันคุยกันดาวมาดูก่อนเลยดูข้ากูดูเลยเดี๋ยวได้มาบาดีมาแทงเงินดูกันหรอดูข้ามามันจีกันนะดูข้าเดชาลูดูข้าเดชาลูเจ้าเราหนีพ่อละพ่อละบาปย้อมมาบุปผีดูข้าเดชโอเคละอาวุธยาเราบาดีบีข้าราชการเนี่ยนักบุกไงมาดูข้ามาดีอาวุธยังยังเล่นแทงเงินบ้ามาดูข้ามาดีโอ้ถ้าก็อุบมาเปลี่ยนอุบมาเปลี่ยนละเนาะจีดูข้านายีกันเด็กข้าขันธ์กูยี่กูตรีปัญญาเนี่ยเล็กกันทั้งมจิตได้กามจีขันธ์กูสี่เอ็มน้ำเลยบุโมลาอากูจอมยาลิสัยบางมีอะไรได้กามน่าเลยนะแล้วแต่กูลงกูไปจีนีมาได้สามีทั้งจีเนี่ยยันจีนี่เลยเสียงยันวายเนี่ยเอเย่เลย
ทุกข์ฝ่ายนี้เป็นใจอะไรทุกข์ป่ะเข้าไปอะไรทุกข์ทุกข์ดีจีบะกูรู้ทุกข์จีบะโอ้ล่ะผมว่าใจเลยวิญญาณอะไรทุกข์ไหมนั่นเลยอันตรายนั่นเลยอะไรดีอะไรดีอะไรสุขวิญญาณทุกข์ทำไมเอ็ดอาจารย์เอ็ดตลกยุ่งเนี่ยยกอีกทีว่าทุกข์มันตีละเอ็ดตลกลุงเนี่ยเบียวได้เอาล่ะเอ็ดตลกเนี่ยในกายเนี่ยมาเบียวเลยโอ้งาดุขะจีบาลาบาลูลูบาบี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 ดุขะโอ้ดุขะบาดุขะบาลาดุขะบาลาเอ็ดตลกแต่ผมไม่พอกูเนาะแล้วทีนี้เดี๋ยวนี้เดี๋ยวอาทุบีบีสุรามาเดการามาเยคืออะไรก็ผ่านนั่นแหละพี่น้องต่อบอกเลยเนาะพี่ลูกขณะดุขะกูดุขะลูกมีมีลูกสุยกูตัวพี่ลูกได้มาบางกูไปลูกละยังบางกูไปลูกจีนละดุขะกูลูกจีนเนาะดุขะกูมันลูกจีนเพราะว่าไม่ชี้เด่นเลยนี่ว่าสุราอย่ามีนาเสียมีดีซะนี่ว่านี่โลกโลกุตระเนี่ยมูลละဟိဗန္နပါဏလောကုတ္တရာသင်္ကနာဇရုမေကဉာဏိနသစ္စိကတ္တပါမေကဝရမာရမနာဘုဒ္ဓဝါနတေတေကယတသေကတနာတဏယနိခန္တတနိဗ္ဗာန်တိပဝုစတိအရှင်သုဒ္ဓမတိမြတ်မိတော်မူတဲ့အတိုင်းနိဗ္ဗာန်ဆိုတာဟာလောကုတ္တရာတရားထိုနိဗ္ဗာန်ကိုပုရုဇဉ်တို့ကအာယုပြုသောအာဖြင့်တော့မှတ်ဆသောအာဖြင့်တော့သိနိုင်ပါတယ်တဲ့အရိယာဖြစ်တဲ့ပုဂ္ဂိုလ်တွေကမျက်မှောက်ပြုလို့ပြီးရဘာဘာဖြစ်တဲ့ပုဂ္ဂိုလ်ဒီနိဗ္ဗာန်ကိုကိုယ်တိုင်ကိုယ်ရမြေမောပြုလို့သိရတယ်။သဂရဂามိမေညာဘုံညာနဲ့သိရတယ်။အနာဂามိမေညာဘုံညာနဲ့သိရတယ်။အရဟဏမေညာဘုံညာနဲ့သိရတယ်။အရိယသူတော်ကောင်းတွေကြတာကိုယ်တိုင်မြေမောပြုလို့သိရတယ်တဲ့။ပုရုဇေတိကြပါနိဗ္ဗာန်ကိုဘယ်လိုသာသိနိုင်လဲ။မှန်ဆသောအဖြစ်သိ။အာယုပြုသောအဖြစ်သာသိရ။ဘယ်လိုအာယုပြုသလဲဆိုတော့ခန္ဓာတစ်ပုလုံးကြည့်တော့မစင်းရနေဘူးလား။ဒုက္ခဒီစိဉ္ဇဉ်မရှိတဲ့တရားဒီနေပါပဲဟုတ်လားစိဉ္ဇဉ်နေတာကဒုက္ခခန္ဓာဒုက္ခဒီစိဉ္ဇဉ်ဘာတစ်ခုမှမရှိဘူးဆိုရင်ဒုက္ခနေပါအဲဒါလို့မဆတော့အပြည့်နေပါဘူးသဘောပေါက်နေတယ်တဲ့ရှင်းရလားသဘောပေါက်ရဲ့လားနေပါဆိုတာဘာမရှိတဲ့သဘောစိဉ္ဇဉ်ချင်းမရှိတဲ့သဘောညာလိုက်ပြီเนาะဘာတွေရှိလို့စဉ်းရဲတယ်လဲလို့မေးရင်ကိလေသာဝကမ္မဝရှိလို့ဒုက္ခဝိပါကဝစဉ်းရဲတယ်တော်လည်းပြီးတော့အတိတ်ဘဝတွေကတို့ဘုန်းကြီးတို့တရားဓမ္မကိလေသာဝနဲ့ကမ္မဝတွေကြိုးစားလာတယ်မဟုတ်လားဒီအတိတ်ဆိုတဲ့နေရာမှာမနေ့ကလည်းအတိတ်ပဲမနေ့ပိုင်းကလည်းအတိတ်ပဲကိုယ်ငယ်တဲ့နာယီကလည်းပဲအတိတ်ပဲညာလိုက်ပြီเนาะကုန်ခဲ့တဲ့နာယီတွေရလည်းအတိတ်ပဲကုန်ခဲ့တဲ့ဘဝတွေရလည်းအတိတ်ပဲဘဝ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 အတိတ်တွေအများအတိတ်ဘဝတွေအများကြီးထို့သူအတိတ်ဘဝတွေကဘာတွေတို့ကြိုးစားလာလဲကံသမုဒ္ဒယဟုတ်လားကံသမုဒ္ဒယသစ္စာကိုကြိုးစားနေတဲ့မြတ်ကလာပါလို့ဘာသစ္စာပဲဤဆိုင်ရမယ်ဒါဆိုရင်သစ္စာတိသွားပြီလို့ဆိုရင်ကံသမုဒ္ဒယသစ္စာမကြိုးစားတော့အဝိဇ္ဇာနိရောဓသင်္ခါနိရောသင်္ခါရနိရောဓဖြစ်သွားဟုတ်လားအဝိဇ္ဇာချုပ်ငြိလို့ရှိရင်သင်္ခါရမပြုလို့တော့ဒါကြောင့်အဝိဇ္ဇာနိရောဓသင်္ခါရနိရောဓအဝိဇ္ဇာနိရောဓနာမရူပနိရောဓအဝိဇ္ဇာနိရောဓသလယရဏနိရောဓအဝိဇ္ဇာနိရောဓဘာသာနိရောဓအဝိဇ္ဇာနိရောဓဝေဒနာနိရောဓအဝိဇ္ဇာချုပ်ငြိယုတ်တိခြင်းကြောင့်သင်္ခါရအခြင်းနဲ့သင်္ခါရရှိဝိညာဉ်ကြီးနဲ့ဝိညာဉ်ရဲ့ဝိညာဉ်နဲ့ကာလဝိညာဉ်ကြီးလို့ရနာယုတ်တိခြင်းနဲ့နာယုတ်တိသလနာခြင်းနဲ့သလနာခြင်းဖသခြင်းနဲ့ဖသခြင်းဝေဒနာခြင်းနဲ့ဖတ်ပြီးတော့အဝိဇ္ဇာနိရောဓတဏနိရောဓောနံပါတ်၃အဝိဇ္ဇာနိရောဓဥပါဒနာနိရောဓောအဝိဇ္ဇာနိရောဓကာမဘဝနိရောဓောအဝိဇ္ဇာကြောင့်ကြီးယုံသိဤသောတဏှာဥပါဒကံဤနေအဝိဇ္ဇာနိရောဓဇာတိနိရောဓအဝိဇ္ဇာနိရောဓဇရာမရဏသောကပရိနိဗ္ဗာန်ဒုက္ခဒေါနဥပါဒာနိဝဇ္ဇတိဧဝဝိတ္တသကိဝလသတဝေကန္တသနိရောဓဒုက္ခတိဤနေအဝိဇ္ဇာကြောင့်ကြီးနဲ့တွေ့တဲ့ဒုက္ခတဲ့ကုဤနေလို့ဆို
နားလည်ပြီနော်ဒါဆိုရင်ကံကြီးလေးမျိုးတိုင်းညင်းသွားပြီဆိုရင်ဒကာရမတို့သူကအမဲပြူမရောရှိတဲ့ကံဖြစ်သွားပြီကိုဟုတ်လားအမဲပြူမရောရှိတဲ့ကံဒီဘယ်ကိုကျေစုပြုမလဲနိဗ္ဗာန်မှတပါမရှိဘူးနားလည်ပြီနော်ဒါဆိုကံနဲ့အကျိုးပေးကိုနားလည်ပြီနော်ဘုဒ္ဓကံအကျိုးပေးအကုသိုလ်ကံအကျိုးပေးမကောင်းကျိုးကောင်းကျိုးကုသိုလ်ဆိုတဲ့နေရာမှာကာမောဒရာကုသိုလ်ကံနေကံသမထဘာဝနာတို့ဒီကာမောဒရာလောကီကုသိုလ်မှန်သမျှတို့ဒီသုတ်ကတိဘဝနဲ့ကျိုးပေးဟုတ်လားဝိပဿနာဉာဏ်တစင်းတဲ့ဝိပဿခန္ဓာဉာဏ်ရောက်တဲ့အရိယာသူတော်ကောင်းတဲ့ပေါ်သွားပြီဆိုရင်တော့နိဗ္ဗာန်ကိုကျေစုပြီမယ်နားလည်ပြီနော်ပါပြီဒါလောကီကုသိုလ်နဲ့လောကုတ္တရာကုသိုလ်ချင်းမတူဘူးနော်လောကီကုသိုလ်ကလူချမ်းသာနတ်ချမ်းသာရရှိတတ်တဲ့ဥခန္ဓာနာခန္ဓာသိခန္ဓာပဲရလောကုတ္တရာကုသိုလ်ဖြစ်သွားပြီမေကုသိုလ်ဘောကုသိုလ်ဆိုက်သွားပြီဆိုရင်သောတာပန်ဖြစ်ရင်နံပါတ်1အပေတကံပဲလေးကိုရောက်တော့သုခရိဘဝမှာကျင်လည်ရလို့ရှိဘယ်နှဘဝပဲကျန်တော့တဏ္ဍကရပါရမသောတာပန်ဆိုခုနှစ်ဘဝသက္ကရပါရမဆို6ဘဝလို့9ဘဝလို့4ဘဝလို့3ဘဝဣကရပါရမသောတာပန်ဒီကရပါရမသောတာပန်ဆို9ဘဝနဲ့ကိစ္စပြီးဧကပိဇသောတာပန်ဆို10ဘဝနဲ့ဒီဘဝမှာသောတာပန်ဖြစ်ပြီးပြီဒုတိယဘဝမှာယန္တာဖြစ်ပါတယ်သတ္တဝါသာရကအနာကယန္တာဖြစ်ပါတယ်နော်ပါကြောင်းလဲဆိုရင်မိမိအားထုတ်ထားတဲ့ဒီကုသိုလ်ရဲ့ဆုံးအားလို့ကကောင်းဆုံးအကျိုးပေးတာနော်အဲ့ဒီတော့ကာမသရတမာတိတိဒုတိယဇာနတမာတိတိဇာနတမာတိတိဆိုတာသမထဘာဝနာတွေသမထဘာဝနာတွေကြိုးစားအားထုတ်လို့စံရိယပထမဇာတုတ္တရဇန္တရဇာနိသတ္တဇာစိတ္တိဖြစ်ပြီးအားထုတ်တဲ့ပုဂ္ဂိုလ်ဟာအဲ့ဒီပါသုတိကြလို့ရှိရင်ဒုတိယဘဝမှာအပြန်ပြန်မှာတော့ဖြစ်မြတ်မဘာသာဖြစ်ပြီသို့တော့မြတ်မဘာရောက်လို့ရင်အဲ့ဒီဟာဝိပဿနာဉာဏ်မို့အရိယာမဖြစ်သေးလေတော့အဲ့ဒီဇံကုသိုလ်တတ္တိဒီပုံဆုံးတဲ့နေသည်အပေလေးပုံကိုလည်းရောက်တတ်တယ်ဘာလို့လဲသစ္စာမသိသေးပဲကိုဟုတ်လားသူကဒုက္ခသစ္စာပိုင်းချက်မသိသေးဘူးလေသမုဒယသစ္စာမပယ်ခဲ့ဘူးလေမေဃသစ္စာမပွားမြောက်နိရောဓသစ္စာမမြင်မြတ်မပြုဘူးလေအဲ့သစ္စာလေးပါမသိတဲ့တစ္စာမသိဒိဋ္ဌိမကွလူတွေစัจ जा နာမတရားမိုးပြမြန်မာဖြစ်ပါတော့လေခန္ဓာပြုတ်ွက်ကုသိုလ်စဲကဖောက်လဲပဲရောက်ပါတယ်ဖောက်လဲပြီးနောက်ဆုံးအပယ်လေးကိုရောက်ရတယ်တဲ့ဘဝဂတိမမြဲသေးဘူးလို့ဆိုလို့ဝိပဿနာသမာဓိဒိဋ္ဌိကြပြန်တော့ခဏပြောခဲ့ပြီခန္ဓာဉာဏ်ရောက်သစ္စာဉာဏ်ဆက်တဲ့တရားခန္ဓာကိုယ်ပဲချင်းကြီးကြီးဘာသစ္စာပဲတွေ့နေရအောင်ဒုက္ခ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 အိုးမွေးလာကလေးကဒုက္ခနဲ့ဆက်လာခဲ့တာအခုဒုက္ခနောင်လဲဒုက္ခဒီမဲ့အသီးသီးပိုသီးသီးကိုမရသည်တင်မြကာလပတ်လို့ဒုက္ခတန်တရာရှိဦးမယ်ဘာရှိဦးမယ်ဒုက္ခတန်တရာရှိဦးမယ်မြင်လိုက်ဒီဝိပဿနာသမာဓိကြီးကြတော့ခန္ဓာတကိုယ်လုံးပဲချင်းကြီးရုပ်တဏ္ဍနဲ့ပရမတ္တသတ္တဘောမှာရှင်ငနဲ့လင်းငနဲ့ကွင်းငနဲ့ပြေးဩခန္ဓာကဒီလူပါလားဒီလူပါလားဒီလူပါလားခန္ဓာရှိကဖြစ်ဖြစ်နေနောက်ကမေခင်ကရင်ကရင်ကရင်ကနေမပန်များလာတဲ့မြေပန်များလာတဲ့အတွက်တကြောင့်ဒုဝိပဿနာသမာဓိတိကမေကသမာဓိတိကုသွားတတ်တယ်ခလန်သမာဓိတိကိုကုသွားတတ်တယ်ဟုတ်တယ်နော်အဓိကယောဂီတို့တဏ္ဍာနယ်မှာဘာသမာဓိတိပေါ်ကိုအရေးကြီးတယ်ဝိပဿနာသမာဓိတိဘာသမာဓိပြန်ပြောနေပြမှာဆက်ပြီးတော့ဝိပဿနာဉာဏ်ကဒီမဉဏ်နဲ့ပူဉဏ်နဲ့ပူဇော်ဒီစောပုံလေးမနဲ့ပြပါじゃပြောမင်းအဲ့ဒီတော့ယောဂီတို့တဏ္ဍာနဲ့မှာဒီနေ့ဘာသမာဓိတိပေါ်အောင်ကြိုးစားနေရမှာလဲမင်းဝိပဿနာဝိပဿနာသမာဓိဒီဘုမကသင်္ကာရအနိစ္စာတိဝါဒနဲ့ပရိဝိမာတတိတဲ့ဘုံသုံးပါးမှာဖြစ်တဲ့ခန္ဓာတို့မိသည်မှာမမြဲဘူးဟုတ်လားပြန်ပါဗျာဘုံသုံးပါးမှာဖြစ်တဲ့ခန္ဓာတို့မိသည်မှာအနိစ္စခန္ဓာတို့မိသည်မှာဒုက္ခခန္ဓာတို့မိသည်မှာအနတ္တပဲလို့အဲ့ဒါလို့မြင်နေတယ်ဝိပဿနာသမာဓိကအ
တေဥမကသင်္ကာရေပရိဝိမန္တတိအနိစ္စာတိဝေပရိဝိမန္တအကုန်လုံးပဲချင်းကြီးတဲ့အနိစ္စာပဲတွေ့ဖြစ်ပြီးပစ္စည်းတဲ့အနိစ္စာဖြစ်ပြီးပစ္စည်းတဲ့ဒုက္ခဖြစ်ပြီးတဲ့အနတ္တဒါပဲဖြစ်အဲ့ဒါလို့မြင်တဲ့တွေ့တာကြောင့်ဘဝမှန်တယ်များတွေ့ဘယ်ဘုံဘယ်ဘဝကမှလိုချင်မှုတတ်မဲ့မှုဆွဲလန်းမှုမရှိဘူးဘာဖြစ်လို့မဆွဲလန်းတာလဲဘာဖြစ်လို့မမဲမောတာလဲဘာဖြစ်လို့လိုချင်စိတ်မရှိတော့တာလဲမိမိခန္ဓာဒီခန္ဓာကိုယ်ကြီးဘယ်ချင်းကြည့်ကြည့်ဘာသက်သာပဲမြင်နေပစ္စုပန်ခန္ဓာဒုက္ခသစ္စာကိုမြင်တဲ့အတွေ့အကြုံအနာဂတ်မှာခန္ဓာတို့ဒီလည်းပဲထုံနည်း၎င်းဘာသက်သာပဲတွေ့ရမယ်ဘယ်ဘုံဘဝမှာမကောင်းဘူးဘယ်ဘုံဘယ်ဘဝမှာကောင်းတာမရှိကောင်းတာမရှိတာကိုမရှိမှသိရင်သစ္စာသိတဲ့တွေ့တာကြောင့်ဒုက္ခသစ္စာပိုင်ချာတည်သွားမယ်သမုဒိယသစ္စာပဲမဲ့မေကသစ္စာပွားများလို့ဒုက္ခဆုံးကိုဉာဏ်ကရုပ်ထွက်မယ်မို့လားဒါကြောင့်ယောဂီများသန္တာတ္တမှာဒီခန္ဓာငါးပါးယုံနာတ္တမှာသင်္ခါရတရားတို့ဤချိန်ပန်များပါဖြစ်ပြီးပစ္စည်းတဲ့ဒုက္ခသစ္စာကိုမြင်အောင်ကြိုးစားနေကြပါစေမုန်းအောင်ကြိုးစားနေကြပါလေဆုံးပြီးတော့ဒုက္ခဆုံးကိုကိုယ်ပိုင်ဉာဏ်ဖြင့်မြင့်မောက်ပြုလွယ်နိုင်ကြပါစေလို့မေတ္တာပို့ခြင်းလည်းရှိဩဒါယောမဇ္ဇနာတတ္တမပฏิပတ္တိသာဣဒာကာလံဒုက္ခယံတုပါဠိတုဇိနာသာသနံပฏิပတိပฏิပတ္တိဥစ္စာသောတတ္တမိသသူတော်ကောင်းတရားတို့သာလည်းယေဩဒါကျိုးသာအတုလည်းယေရှိကြပါပေကုန်သောယေမဇ္ဇနာအခြင်းယဉ်ချင်းတို့အလုံးကုန်သောတရားဓမ္မပေါ်သူတော်ကောင်းတို့သည်ဒုက္ခယံတုကြမ္မာခြင်းချက်သာခြင်းရှိကြကုန်သည်ဝန်တုဖြစ်ကြပါစေတည်းဣဒာကာလရှိမည်သောကာလပတ်လုံးဇိနသာသနာမြတ်စွာဘုရားကျင့်၄၅ဝကာလပတ်လုံးဒုတော်တော်မူခဲ့တဲ့ပရိယတိသာသနာပฏิပန္နိသာသနာပရိဝေဒသာသနာတော်မြတ်ကြီးကိုပါဠိတို့စောင့်ကြောင်းနိုင်ကြပါစေကုန်သတည်းပါဠိတို့ကိုနဲ့အသက်မငယ်ပပယ်သာသနာတော်အကျိုးကိုများ၏ကို၍ကောင်းစွာမှတ်သွေးစောင့်ကြောင်းနိုင်ကြပါစေကုန်သတည်းအဲဘုဒ္ဓတရားရှင်ရှင်ဝေပိုင်ပြီးတော့မြတ်စွာဘုရားကမ္မထံစီဖြန်ကြမယ်အထေရမှာသောင်းတယမယသေဘဝရှင်သာဘုရှင်ရဲ့ကြောင့်စီအန္တရင်ပြေဘေးကိုရှင်လည်းငြိမ်းချမ်းသာကြပါစေ။နန္ဒာစကြာမလယာဒရဝံရှင်သာဘုရှင်ရဲ့ကြောင့်စီအန္တရင်ပြေဘေးကိုရှင်လည်းငြိမ်းချမ်းသာကြပါစေ။တရားမောတရားမောဒီရာဇဘဝရှင်သာဘုစိန်ရကြပါစေအန္တရာပြေဘေးဒီရှင်လည်းငင်းချမ်းသာကြပါစေဩစိန်နမယဣရာဝါကျမ်းမကြပါစေဩစိန်နမယဣရာဝါရှင်သာကြပါမြေတာနှလုံးကိုစည်းသောချွေမြုံညာမြေတာမြေသောတာမူသဘောကင်းပါစေမြေတာလင်းချံကိုစည်းချံအေးချမ်းကြစေခန္ဒီနှလုံးကိုစည်းသောချွေမြုံညာတို့မြေနာစွန့်သံဃာတော်အေးချမ်းရာစေတောမြေသာစွန့်မြေဒံရာစေဤတော်ယွေရာရာဘုံညာမန္တန်ဒီမန်ဤနေရာတို့ဧကံသောချမ်းသစ်ဒီဝယံဒီအာသနောဂံမြေမြာဘာဂံမောနိဗ္ဗာန်စေနယောသံဝံတိ
โพมาสัมเดโพสังเดกะไยเยสังเดชิรมยาโลสะโลวะโลเจพิมพิตะกะชิปิตะกะเอเยยาโลจันเนวะเซเทมาวินดีนะเวตาอาชีวะพุทโธเนียเนียเนียพุทโธจันทะกุณฑะอริยมุรังคังโพธังมุตังวิจาวุณิยะนังโตมาโตยะพุทโธมันตะเนียหุโกปัญญาวันตาสัลลังชีอานุปุอานุปุอานุปุพุทโธเนียเนียเนียยุโรจะวันยุโรริยาภูราบันดุโอตาอันโตมิจามิเอนอโตอาโตยานุพุทโธมุนเดมิโตปัญญาวันดาสุวรรณสิตาวุตาวุตาวุพุทโธมิยามิยามเนียยุโรมุจามุลลังปริยาภูรานันยุปตะอันตัลยิจามุลิงเอนัตโตปัญจุยามุปุตตะมันตะมะหุปุปัญญาวันตังสวาสิสิทาวุตังยามุธรรมชนตะพุทธกองเวรดาตัววันจะภาษี